ဒီနေ့2024ခုနှစ်စက်တင်ဘာလ26ရက်နေ့ဒီမနေ့9နာရီ40မိနစ်မှာဒီအကျန်းဖက်ဖက်စစ်စစ်ကောင်စီကတန်တွင်းမျိုးကိုဟိုဂျက်ဖိုက်တာ2စီးနဲ့လာရောက်ပြီးတော့ဘုံကျဲတိုက်ခိုက်ခဲ့တာရှိပါတယ်။ဆိုတော့အဲ့ဒီမှာဒီတန်တွင်းမျိုးမြို့နယ်ခန်းမနဲ့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးရုံးတွေကိုဘုံနှလုံးစီကြားရောက်ပောက်ကွေခဲ့တာရှိပါတယ်။ဆိုတော့အဲ့ဒီဘုံကျဲတိုက်ခိုက်မှုဖြစ်စဉ်မှာဒီတဘာဝပဝင်းကျင်ထိန်းသိမ်းရေးရုံးမှာခေါ်လုံနေတဲ့ဒီစစ်ဘေးရှောင်အရသာပြည်သူ14ဦးသေဆုံးပြီးတော့ဟို25ဦးထက်မနည်းဟိုဒဏ်ရာရတာရှိပါတယ်။ဟိုသေဆုံးသွားတဲ့သူတွေထဲမှာတော့ဒီကလေးငယ်တွေသက်ကြီးရွယ်အိုတွေဟိုအများစုပါဝင်တယ်လို့သိရပါတယ်။နောက်ဒီဒဏ်ရာရတဲ့သူတွေကိုတော့ကျွန်တော်တို့ဟိုဆေးရုံကိုပို့ဆောင်ထားပြီးဖြစ်ပါတယ်။ဟိုအခုလိုမျိုးအရသာပြည်သူတွေခေါ်လုံနေတဲ့နေရာတွေကိုဒီပြစ်မှတ်ထားပြီးတော့ဟိုတိုက်ခိုက်တယ်ဆိုတာကတော့ဒီအကျန်းဖက်ဖက်စစ်စစ်ကောင်စီဟာဒီစစ်ရာဇဝမှုကိုဟိုပြောင်ပြောင်တင်းတင်းကျူးလွန်တာဖြစ်တယ်လို့ဒါဂျနီဗာကွန်ဗင်းရှင်းကိုလည်းပြောင်ပြောင်တင်းတင်းရှင်းဖောက်တာဖြစ်ပါတယ်